န်တာလည်းရဲ့အလားပါကိုကျမစားပွဲရပါလား။ဟောမလကတော့အားလုံးလည်းမြင်သာပြီးသားပဲ။သားရည်လေးလှတယ်၊မျက်ခုံးမွေးလှတယ်အဲ့လိုပေါ့နော်။မျက်လုံးလေးလှတယ်။အကုန်လုံးသူ့ရဲ့အလားပြည့်စုံနေတာပဲလေ။အဲ့လိုမျိုးမင်းသမီးဖြစ်ခဲ့တဲ့အချိန်တုန်းကယူတော့ငငယ်တုန်းကကြည့်ခဲ့ရတာပေါ့နော်။အခုဆိုအိမ်မှာဒီတိုင်းအိမ်လင်းရဲ့တိုင်းလေးတွေ့နေလဲထိုင်ကြည့်နေရတာ၊ထိုင်ငေးနေရတာအဲ့လိုမျိုး။အေးလှလိုက်တာအခုချိန်ကြီးပေါ့နော်။အဲ့လိုမျိုးလေးပေါ့။ဟုတ်ကျင်းတ်တာပေါ့ကျွန်တော်မှကြာတော့ကျွန်တော်ချောရဲလို့မမြင်ဘူးလေဘာလို့ဆိုတော့တက်တက်လုံးမြင်နေရတဲ့ခါကျတော့ဟဲ့နင်းမချောလိုက်တာဆိုရင်အော်အင်းပေါ့အကိုအနေနဲ့အကိုအမကိုချောရဲလို့မြင်လားဆိုတော့မမြင်ဘူးလေမြင်ပါတယ်မဟုတ်ဘူးပဲလိုချင်ပါကျွန်တော်ရမယ်ဆိုတော့မဟုတ်ဘူးများလိုချင်ပါတယ်စိတ်ဝင်မယ်စိတ်ရွှေရတနာဆိုတာတကယ်ကိုတန်မိုးကြီးတဲ့ပစ္စည်းကိုကမျက်မျက်နုံနုံတန်မိုးထားပြီးဝယ်ရတဲ့ခါကျတော့အာမခံချက်အပြေဝါရှိတဲ့စိုင်းမျိုးနော်ပြီးလို့ရှိရင်ဒီဆိုင်အရွေသွေးကိုပေါ့နော်တကယ်အာမခံပေးနိုင်တယ်။နောက်ပြီးတော့ဆိုင်ခွဲတွေဆိုလို့ရှိရင်လည်းအဲဆိုင်ခွဲတွေဆိုလို့ရှိရင်လည်းစိန်နန်းတော့ကဆိုင်ခွဲတွေအများကြီးရှိတယ်။အဲ့တော့ဟောဘယ်ဆိုင်မှာပဲဝဲကိုပေါ့ကိုနီးဆက်ရဆိုင်မှာအလွယ်တကူပြန်ရောင်းလို့ရတယ်။ပြီးလို့ရှိရင်ဒီစိန်နန်းတော့ဖွင့်လာဆိုလို့ရှိရင်လည်း29နှစ်ရှိပြီဆိုတော့ဒါအာယုံကြည်လို့ရတယ်ပေါ့နော်။ယုံကြည်အာမခံချက်ပြေးသွားတဲ့ဆိုင်မျိုးခိုင်မာတဲ့ယုံကြည်လို့ရတဲ့ဆိုင်မျိုးပါ။ဟောပြီးတော့ဒီဇိုင်းပိုင်းမှာဆိုလို့ရှိရင်လည်းဟောလူကြီးအတွက်ကောလူငယ်အတွက်ကောဒီဇိုင်းမျိုးစုံရှိတဲ့အပြင်ကိုဒီတန်မိုးပိုင်းမှာဆိုလို့ရှိရင်လည်းတန်မိုးနည်းနည်းလေးကနေစပြီးတော့မှတမို့အများကြီးအထိဟိုမျိုးစားစုံနေစီရဲ့အထိအများကြီးရှိရဲဆိုတော့ကိုစိတ်ကြိုက်ဒီဇိုင်းကိုကိုကြိုက်သလိုကိုမှန်းထားတဲ့အမောင်းနဲ့ရွေးဝယ်လို့ရတာပေါ့နော်ဟိုမှာဒီစိန်နန်းတော့ဥစည်းနေတဲ့အာညီမတွေဆိုလို့ရှိရင် Rose တို့ April ဆိုလဲလူငယ်တွေဆိုတော့လေတကယ်လူငယ်တွေရဲ့အတွေးမြင်သစ်တွေတကယ် international ဒီဇိုင်းတွေကိုအများကြီးသူတို့ထွင်နိုင်နေပေါ့ဒီဇိုင်းမှာအရင်အသားပေးတယ်အသားပေးပါတယ်အဲ့တော့အရန်သဘောကျတဲ့ဆိုင်မှာအဲရီတို့ကြတော့ရီတို့တက်ရွယ်နေကြတော့အဲဘယ်လိုပြောအကြီးဆက်ကြီးတွေတော့မစုဆောင်းနိုင်သေးဘူးပေါ့နော်ပေါ့ပေါ့ပါပါပေါ့လေပေါ့ပါပါလေးတွေပေါ့လေ daily wear လေးတွေပေါ့ပေါ့ပါပါကိုမြဲဝတ်ဖြစ်မဲ့ဒီဇိုင်းလေးတွေပဲဦးစားပေးရပါပေါ့လေအကြီးကမိမမလိုသေးဘူးမလိုသေးဘူးပေါ့ကြီးရလားအဲမလုံးလောရာလုံးရာဘာလေးကြိုက်တာအကုန်ကြိုက်တာပေါ့ဒါကြိုက်တယ်နှစ်ဖက်လုံးကြိုက်တယ်တက်တာရှိတယ်ဘလုံးကြိုက်တယ်ဘယ်ညင်းစရာရှိမလဲနော်ကြိုက်ပါတယ်ကြီးလဲဟိုဥမာဒီလိုအယောင်လေးတွေပါလေးဆိုရလို့ရှင်ပို့သဘောကြတာပေါ့နော်ဥမာအစိမ်းအောင်ဆက်ကလေးတွေခဲအောင်ဆက်ကလေးဆိုတော့မင်းကလေးဆိုတော့အယောင်မျိုးစုံလေးတွေဟို collect လုပ်ချင်တဲ့စိတ်ကလေးတော့ရှိတာပေါ့လေဒီနေ့ဝါရောက်ဆက်နေလဲဒီနေ့ဝါရောက်ဆက်နေနောက်မှာပကိုးပွဲရှိပါတယ်ပကိုးကလူတွေလည်းအခုတခါတည်းကြိုပြီးတော့ကြောင်ညာထားပါတယ်နော်ကျွန်တော်တို့နှစ်ယောက်လုံးအပင်ချစ်တယ်ဒါပေမဲ့ तू ချစ်လိုက်တဲ့ပင်တော့သေသွားတာမျိုးအဲ့တော့အရင်အရင်မချစ်ရဲပေါ့နော်ဝေးဝေးရအဝေးရပဲချစ်နေမယ်ပေါ့ဟိုစိုက် तू စိုက်နာဆိုလို့ရှိရင်အကုန်လုံးသေရလို့တော့မပြောပါဘူး7စိုက်တယ်ဆိုလို့ရှိရင်တော့10ပင်လောက်တော့သေမှာအဲ့ဘလို့အဲ့တော့ဘာလို့လဲဆိုတော့ကိုကစိုက်ချင်တဲ့အပင်လေးတွေကိုညှို့မဲညှို့ကြတာပေါ့နော်အဲ့ဘသူလက်လေးဘသူစိုက်လိုက်ပါအဲ့ပြီးရင်အသီးသီးပြီးခိုးပြီးဆိုတော့မှမသွားခုတာပေါ့လေလက်မဖြစ်တာတော့မဟုတ်ဘူးယူတော့ကြအစင်အဆက်အမျိုးအမြဲတမ်းမသွားနိုင်တာမျိုးပေါ့ဘူးမစိုက်နိုင်တော့မှာကိုစိုက်ထားပြီးလို့ရှိရင်ရပင်ဆိုတာမနဲ့လေးလဲသွားကြည့်နေညက်နေလေးလဲသွားကင်နေမှာလေအဲကိုကြတော့ပြစ်ထားလိုက်ပြီးခကြီးထွက်သွားပြီးတပတ်ဆယ်ရဲ့ဆိုပြန်လာရင်အပင်ကပေနေပြီဘူးပင်ဘူးပင်ဘူးပင်ကတော့ဒီပြီးခဲ့တဲ့တရားဒီမှာတော့ဘူးပင်ကတော့ဘူသီးတော်တော်ရလိုက်တယ်စားလိုက်ရတယ်ဘူသီးတော်ရလိုက်အာအိမ်သုံးအိမ်သုံးပေါ့နော်သူ့အိမ်ရောကို့အိမ်ရောဟိုအမေအိမ်လေးရောအိမ်သုံးအိမ်လေးဘူသီးရောတမုံစားလိုက်ရတယ်ဒီပင်စားပင်စားဒီကျွန်တော်ဗျံကောင်ကချက်မှာဆိုလို့ရှိရင်တော့ကျွန်တော်ငါဒီဟိုလိုဒီနိုင်မှန်ဒီနိုင်မှန်ဒီဟိရပေါ့မိဖို့ကြောင်ပင်လေးတွေပဲစိုက်တာဟိုလိုမြုပ်တို့ပါတမယာတို့ရှောက်တို့အဲ့လိုပေါ့ဘူကတော့ကုတော့မြို့တုံးသွားအဲ့လိုဟာလေးပေါ့နော်ကြဟင်းကားသေးလေးလက်စိုက်ထားရင်တော့ဝိုင်းပေါ့ခူးစားလို့ရတာလေးပေါ့ပန်းမကြိုက်ဘူးကြီးကအဲ့လိုပန်းမကြိုက်ဘူးအဲ့လိုစားလို့ရတာပဲကြိုက်ဘကိုးကိုးလာခဲ့ကြပါအားလုံးပဲကျွန်တော်နှစ်ယောက်ကိုအားပေးရပြိတ္တာတွေအားလုံးကျေးဇူးပါအားလုံးပါပြတ်တင်ပါတယ်ဟုတ်